Hallelujah. Amen. The show me how to do that. And the bitch one guy out. Didn't need a cash in this and be there. Didn't you know the low when I come to at that balaya, I couldn't cash in this and be there. Oh, yeah, I when I come up, I am so quick this and be there. Didn't kick a lot in my own get so here. Near die, Piashi Jogo, Lego, Gomos, and Shusha could be at Alo, I am Jesus with Gina. Didn't any Lego Shubura. Nyaza Chuzani, China, young limited. Tabe, you need Piashi, the Dalo Jogo, and a gapi, we should pay quick, big head Yani. Piamichi Sutia, Chashi and Jesus of the Tapite. The long line of Piashi will be a good way to Chimochi did that Jesus of the Chimojo Chimotaya. The Chimochi, they ended at my Jama Jesus and I'm today. The Chimochi did that at my look out Jesus and I'm today. And she will be able to have the Chimoya.
ပြောရအောင်ယနေ့ဖျားရှင်ကဒီစကားရှိမဆိုရင်ဒီကိုပွင့်ဖတ်မဲ့ဖရားဖြစ်တယ်ဒီစကားရှိမဆိုရင်ဒီကိုတူတီချင်တဲ့ဖရားဖြစ်တယ်ဒီကိုကျေးဇူးပြုချင်လို့မြောက်ကြည့်နေတဲ့ဖရားဖြစ်တယ်လုံးသားလေးကနေဖျားရှင်ကိုနေရာပေးအောင်ဒီလုံးသားလေးကနေဖျားရှင်ကိုနေရာပေးအောင် Hallelujah Jesus Jesus Oh you are so good you are a good Father လုံးသားလေးကနေကိုCorona was not amazing. Corona was not amazing. Say no that you got. Corona me. Corona she never. Say me and Good Lord, God, and Jesus, Jehovah.
Great danger alone so happy to another year of she does of Jesus. A little happy Tomaya dojo of Jesus. Apart from the one that Jesus. Hallelujah. Hallelujah. Happier than Amata Bunchi Mingala Shipasi. Amen. Luloka Chidema. Name to the Shinyana. The Chule Ningwe the Jab Shitted. The Chule Pembani Jab Shitted. Logas le Yana, Pinta Piena. Nenga Zatu Temani, Chia, no? Loka, oh, then Loka, Superior, no pure than Jamule. Luloka, Chicago, Luloka, Ponda, Dane, the TV, Suyu Guame, Jesse Guame, a soul, Yashi Guama. Dilema, Payana King will go with it, Genochima. Payashin will think it, Genochima. Alleluia, at that time. Nitamu, Chichamu, Tibu, Yatimuka, Amada, Yechiba. You need to look at Chiku, Sika Chachina, yes, I'm la. One China, yes, I'm la. Bubi Toka, yes, I'm la. Sika Chachina, yes, I'm la. Toba Big so the Sika Chach, Tanella. Attaching is a machine of our hands to the upper Joru. Tuamala Luloka diga Elilo Shipo to the Pompue Elilo Shipo Luri Butuga, Losami Ramsit, Dodo Leve in each of our patient. Hope Joruma, Nolin Shipo, Lo at Yanama Bonchiba say, Faith Yoji Shipo. Low at it. Babu Yoniame, Babu Yojiame. Ho! Swag and Kayame Yarishide. Hallelujah. Bayagu Swagale. Bayaga Tichamale. Dipula Dema, Diluloka Dema, Itoka, Duka Dema. Sit Chini, one age in the Buba Jini, Toka Yachini net. Ketcho, Payanke, Alushi. John will Ketcho. Salan Nasana Kone, Uzak Majogia, Nasana Konukumia or Salan Jen. Apanye Sato Sally. I guess it
attention though to do it near Tawara Pia Jesus do not dream me who you must swell and she Tawara Pia Mionino are you ye no signal she lo Tawara Pia Mionine Nilo Hallelujah Tama chansa na biyo Salansia Niba biyo Ake se attention no to do it near Tawara Pia Jesus do Nga twin you you must swell and she you must swell and Toka di dema Doka di dema Vietnam di dema Machama lu di dema Yoga di tubiore loka ji dema Another canal in Yasa Pine di loka ji dema Digni you must swell and Bagule Payam King Jesus go Twin Jazaga di Lubio Tawara Pia Jesus go Nga twin you you must swell and shake any day you never catch a country baby say hallelujah should twin will not look at them any hour them up Payaki Jesus logo not to yame swell and shake January of Yoni Jingo Shintan Seva hallelujah Yoni Jimbo goes so one Yoni Jimbo did one The Kali Lumate Miolijin water, Miolijin now Janet Sati Manchit. I don't Miolijin Romamati Basin, but so Basin, hallelujah. Payaya Jesus Loguna, 2 years you must solve Shiba. Let she use Sayana Chini, another kind of sunny valley. Say yes, Yakini Valley. Say that just Yakini Valley. And I got Mount Hongolo Chini Valley. Go to a big answer to it. Sheila Maya Joru Ayu Kazamia a cheap silence ya get the Tima Solana Ditema Na Yoji Chingo Yet Wam Mioli Chin Makoso Wam Paya King Jesus Twin Tuyabano you must solani shipasi hallelujah Jesus Josura Yangam Tawara Pia Jesus Jo Matana Amu Dema and Jesus Roga when I be so ye I'll accept you hallelujah and Jesus Nia Yula be Jonia Beta la be so ye and Jesus go out yet Makina Ayari Jo Wabu Aumi Wabu Payan Kinga Pisena that only Sadika Babu are you getting those signal Shit Lord, hallelujah. Payam Jesus go, what 2 minutes of the Yoma, Tima, Solani, Shitida, Maka. Are you yen or signal of shit? Do not near you. Are you was or remind you that Yashiga you are? Hallelujah. She will do a lot for an epistle, go, corridor up here, cutting over now. That's one I will listen. Oh, are you? Payashi Shiga Ashi de Lieutenant to the army duty. Did that the judge in the Gaga is Baso army duty. Payana King Gani Akuya Cheta, John Army Java. No name Java. Pizimu Diga, Ayamo Mayamo. The Baba the Bumpo. The Lamo the Lamo, the Nemo. Oh, COVID-19 will not let you. Niddy Chila gave Army Yoni change body. Sigda Arm Yoni change body. None at the money that you body may inside Yamo Kikamu. Dodo de Guinea Abichi. Tower of Payaya, Jesus Doro. Do ya hallelujah. Can Zion any Jesus Doga? General Tantum Wally, get to Wally, both sounding hallelujah, amen. And Jesus, that was just are you ye no signal, shit, Lord and Yajibu, just sing it way inside my
ကြောက်စိတ်နဲ့မရင်ဆိုင်ဘူးနှစ်တီတစ်ခုနှစ်ကဘုရားသခင်ဒီကြောက်တတ်သောစိတ်တော်ကိုငါတို့အားပြီးတော်မူမဟုတ်ကြောက်တတ်တဲ့စိတ်ဖွင့်မပေးနဲ့ကျမ်းစာကမှာပြောတယ်ရဲရဲလို့စိတ်လုံးရှိတော့ဟာလေလုယာစိတ်ကြခိုင်ပါစေလူကစိတ်ဓာတ်မှာသွားထိခိုက်ရင်ကျန်တဲ့အရာအလိုလိုလေးပြုတ်တတ်တယ်ကျွန်တော်ငယ်ချင်းတယောက်ပေါ့နော်သူလှုပ်တဲ့ခါနာမှာတော့သွေးတွေစစ်ပေးရတယ်ပေါ့နော်လှုပ်ပေးရတဲ့အရာရှိတယ်အဲ့ဒီမှာအရင်ကြောက်စရာကောင်းတဲ့ပူတွေမျိုးမျိုးဘာတွေရှိလဲစစ်ဆေးရတယ်ပေါ့နော်အဲ့တော့စစ်ဆေးရင်းနဲ့သူနဲ့လှုပ်တဲ့လူငယ်လေးတယောက်ကလည်းအမှတ်မထင်တဲ့အဲ့အထိသွားတယ်ပေါ့နော်အထိသွားပြီမဲ့အောင်အစီဘာမရှိဘူးဆိုပြီးဒီတိုင်းပဲပေါ့နော်နေလာခဲ့တာနဲ့ပေါင်းများစွာဘဝဖြူဖြူကျဉ်းကျဉ်းမှမှပဲပြောမစို့ AIDS စစ်တာနော်စစ်တဲ့အခါမှာဒီတိကဘာမှမဖြစ်ဘူးပဲစီပဲဒါပေမဲ့တစ်ဖက်မှာနှစ်ကြာလာတဲ့အခါမှာကျတော့တစ်ဖက်ကသူ့ရဲ့သွေးစစ်ဖို့အကြောင်းပေါ့နော်ဖြစ်လာတယ်ဘာလို့တော့မဟုတ်ဘူးကျဉ်းကျဉ်းမှမှလည်းဆက်ဆက်ဒါပေမဲ့သွေးထဲမှာအဲ့ဒီပိုးသွားတွေ့ဟိုမှာထိထားတာနှစ်ချီနေပြီကျမ်းမာတယ်နန်းဆန်တယ်လှုပ်ဆောင်စရာရှိတာအဲ့ဒီစိတ်ကိုလှုပ်ဆောင်အဲ့ဒီတဲ့င်းကသူ့ရှိရောက်ပေါက်ကြားသွားတယ်မင်းမ AIDS ဖြစ်နေပြီအဲ့ကျန်းမာကြီးကနှစ်ရက်ပဲခံသေသွားတယ်သူခန္ဓာနှစ်ချီနေသူမသိဘူးပြောနေတယ်လောက်ဆရာရှိတာလုပ်တယ်အကောင်းဆုံးရက်တည်သွားဒါပေမဲ့အဲ့ဒီယောဂသူ့မှာရှိတယ်ဆိုတာသူကြားလိုက်တဲ့အခါမှာသူ့စိတ်ပိုင်းမှာဆိုရင်ကြောင်ရင်ကိုထိတ်လန့်မှုနှုတ်လက္ခဏာတွေနဲ့တွေးလာပြီးတော့မှနေရတော့ပဲနေတယ်ဘောဝဖြူဖြူနဲ့တည်သွားရတယ်အဓိကဘာပြောချင်လဲဆိုတော့သူရဲ့စိတ်ဒီနေ့ကျွန်တော်အားလုံးရဲ့အသက်တာလုံးဝတရားကိုရင်ဆိုင်တဲ့အခါမှာလက်ရှိကဘာကြီးဖြစ်ပျက်နေတဲ့အရာတွေကိုကျွန်တော်တွေ့ကြုံရင်ဆိုင်ဖြစ်တန်းနေကြတဲ့အခါမှာကျွန်တော်ရဲ့စိတ်ကြောက်တတ်တဲ့စိတ်မရှိဘူးဖျားရှင်သူကောင်းချီးပေးပါစေ။ရဲရဲနဲ့စိတ်တည်ကြည်တဲ့စိတ်ရှင်းလင်းတဲ့စိတ်ချစ်တတ်တဲ့စိတ်ဟာလေလုယာ။ဘုရားခင်ပေးတဲ့စိတ်တော်တော်နဲ့ရင်ဆိုင်မှာထာဝရဘုရားကိုမျှော်လင့်ရဲ့နေလို့ကျွန်တော်ကမျှော်လင့်စရာဘုရားခင်ပဲရှိတယ်။ဒါကြောင့်ဘုရားကိုလည်းမျှော်လင့်ပြီးတော့မှကိုရောကိုညီပါမဆာပါကိုဆုတောင်းခြင်းစက္ကပ်ခြင်းဘုရားပြုမဲ့လူလက္ခဏာကိုစောင့်ကြခြင်းဟာလေလုယာမျှော်လင့်ခြင်းမသိဆုံးသွားပါဘူးမျှော်လင့်ခြင်းမရက်တန့်သွားပါဘူးမျှော်လင့်ခြင်းမရှိတော့သူကဲ့သို့မဖြစ်ပါစေကျွန်တော်ရဲ့မျှော်လင့်ခြင်းကိုခရစ်တော်အားဖြင့်ရှင်သန်စေပါဟာလေလုယာခရစ်တော်အားဖြင့်ရှင်သန်စေပါအရာရာမှာမျှော်လင့်ခြင်းမရှိလို့ခံစားရရင်လည်းကိုရောရှိတယ်ကိုရောကိုကြီးမယ်မဆာပဲဆိုတဲ့ယုံမှတ်ခြင်းသိမှတ်ခြင်းဆွမ်းလန်းခြင်းရှိပါယောဘဝတ္ထုအခန်းကြီး14အငယ်14မှာလူသည်သိလျင်အသက်ရှင်ပြန်ပါလိမ့်မည်တော့အကျွန်ုပ်ပြောင်းလဲခြင်းမရောက်ဘူးပင်မစွာအမှုထားရသောနေ့ရက်ကာလပတ်လုံးတိခံလျက်နေပါမည်ဒီမှာတော့သူကပြောလဲဆိုတော့ပင်မနဲ့နေ့ရက်ဒီကာလအလုံးမှာတိခံပြီးနေပါမယ်ဒီနေ့ကဘာချီရင်ဆိုင်ရတယ်ဖြတ်တန်းရတဲ့အရာယောဂဝိယမှာစဖို့တရင်ဆိုအမျိုးမျိုးနဲ့ပြည်နေတဲ့လူလောကဝမ်းသာစရာမရှိသလောက်ပဲပျော်ရွှင်စရာမရှိသလောက်ပဲဒီနေ့ဆိုရင်ထိလာမှုတွေကိုပဲတုံ့ပို့နေဒါပေမဲ့ဒီမှာယောဘဥထုမှာတော့ဘာပြောလဲဆိုတဲ့အခါမှာတော့ပင်မစွာအမှုထမ်းရသောနေ့ရက်ကာလပတ်လုံးတိခံရဲ့နေပါမည်တိခံရဲ့စိတ်ဒီတို့ဘောကိုဖျက်ရှင်ကောင်းချီးပေးပါစေဟာလေလုယာဘုရားကျေးဇူးတော်ကိုမြင်တွေ့ရစိတ်ဓာတ်ကိုကြံ့ခိုင်ပါစေဘုရားကျေးဇူးတော်ကိုမြင်တွေ့ရ
ရင်ကြည်ကြည်သောစိတ်ရှိပါစေဘုရားရဲ့ယေရှုတော်ကိုတွေ့မြင်ရပါလိမ့်မယ်ဟာလေလုယာသူယေရှုကကျွန်တော်တို့ထမ်းထုတ်သွားလိမ့်မယ်ကယ်တင်သွားလိမ့်မယ်လုံမြောက်စေလိမ့်မယ်အောဝေယကောင်းချီးဂယုဏတကူယေရှုကိုကျွန်တော်ရောက်စီတိုင်းအသက်တာမှာခံစားဖို့ရအတွက်သခင်ဘုရားပြင်ဆင်ထားနေပြီးသားဖြစ်ပါဟေဘရဲထဲမှာကျွန်တော်ကြည့်အောင်နော်ဟေဘရဲဩဝါဒစာခန်းကြီး10ငယ်35 36ဟေဘရဲဩဝါဒစာခန်းကြီး10ငယ်35 36ထို့ကြောင့်ကြီးစွာသောအကျိုးနှင့်ရှင်သောသင်တို့၏ယဉ်ကျေးခြင်းစိတ်ကိုမစွန့်ကြနဲ့ဟာလေလုယာနံပါတ်1ကြီးစွာသောအကျိုးနှင့်ရှင်သောသင်တို့၏ယဉ်ကျေးခြင်းစိတ်ကိုမစွန့်ကြသင်တို့ထဲမှာယဉ်ကျေးတဲ့စိတ်ရှိတယ်ဆိုတာဘုရားရှင်သိတယ်ရင်ဆိုင်အဲ့ဒီစိတ်ဓာတ်မစွန့်ပြပါနဲ့တော်ပြီကွာစိတ်ဓာတ်ကြစိတ်ပြည့်တယ်အဲ့စိတ်ဓာတ်ကြခြင်းစိတ်ပြည့်ခြင်းကနောက်ဆုံးကိုယ့်ရဲ့အသက်ကိုဆွမ်းထုတ်သွားတယ်စသည်ရှင်သန်မှုခက်ခဲတယ်ဘာနဲ့ရောက်ဖို့အတွက်မဖြစ်နိုင်တော့ဒီနေ့ဘဝရဲ့မွတ်ချင်ဘဝရဲ့ခါသိမှုအဲ့ဒီအရာအာရုံချတယ်ကြီးစွာသောအကျိုးနဲ့ရှင်သောသင်တို့ရဲ့ယဉ်ကျေးစိတ်ကိုမစွန့်ချနဲ့ကြီးစွာသောအကျိုးကရှေ့မှာစောင့်နေတာဖြစ်တယ်ဟာလေလုယာဘုရားရဲ့ယေရှုတော်ကအဲ့ဒီကြီးစွာသောအကျိုးကိုပို့ဆောင်ပေးမှာဖြစ်တယ်ကြီးစွာသောအကျိုးရှိကိုထမ်းထုတ်သွားပေးမှာဖြစ်တယ်ဒါကြောင့်အဲ့ဒီစိတ်ကိုမစွန့်ပါနဲ့ယဉ်ကျေးစိတ်ကိုမစွန့်ပါတကူပါတဲ့စိတ်ကိုမစွန့်ပါနဲ့အဲ့ဒီကစိတ်ကြမကြပါဘူးစိတ်မပြတ်ပါဘူးအားမငယ်ပါနဲ့ဟာလေလုယာဖယားရှင်နေနှုတ်ပတ်တော်အပြင်ကျွန်တော်တို့ကိုကြီးစွာသောအကျိုးနဲ့ရှင်သောယဉ်ကျေးခြင်းစိတ်ကိုမစွန့်ခဲ့ပါအငယ်36ဖယားသခင်အလိုတော်ကိုဆောင်ပြီးမှဂတိတော်အတိုင်းအကျိုးကိုရမည်ကြောင်းတိခံခြင်းစိတ်ရှိရမည်ဖယားရဲ့အလိုတော်ကိုဆောင်ပါဖယားရဲ့အလိုတော်ဟာကြောက်တဲ့ကောင်းတခါလေဘုရားရှင်အလိုမရှိပေမဲ့အခွင့်ပေးတတ်တဲ့အရာတွေလည်းရှိပါတယ်အလိုတော်မရှိဘူးဒါမှမဟုတ်အခွင့်ပေးခဲ့တယ်ကျွန်တော်ဘုရားမြောက်များစွာနှုတ်ပတ်တော်ပါဘုရားအခွင့်ပေးခဲ့တယ်ဆုံးရှုံးကိုပျက်စီးဖို့ဒုက္ခရောက်ဖို့ဘုရားကအလိုတော်မရှိဘူးဒါပေမဲ့ဘုရားအခွင့်ပေးခဲ့တယ်ပြီးတဲ့အခါမှာကြီးစွာသောအောင်မြင်ခြင်းကိုရယူပိုင်ဆိုင်ကြတယ်ဟာလေလုယာဒါကြောင့်မလို့ဘုရားသခင်ရဲ့အလိုတော်ကိုဆောင်ပြီးမှဂရိတော်တဲ့အကျိုးကိုခံရမယ်ဆိုရင်အသိရှိပါသိခံခြင်းစိတ်နဲ့တွားရအောင်ဟာလေလုယာရှေ့မှာကိုရောပြင်ဆင်ထားတဲ့အရာတွေအကောင်းဆုံးသောအရာတွေရှေ့မှာစောင့်နေပြီဖြစ်တယ်အောဝေယဘုရားခင်လှဆောင်ပြီးမှဖြစ်တယ်အကျိုးကိုရမယ့်အကြောင်းသိခံရအောင်ဟာလေလုယာမဆိုင်နဲ့ပဲမကြာခင်ရောက်လာလိမ့်မယ်ဟာဘုရားခန္ဒီနဲ့အငယ်သုံးအပေါ်ပိုင်းမှာကြည့်တဲ့အခါမှာစောင့်နေတဲ့ဘုရားကဘာပြောမလဲ listen ဘုရားမိန့်ပါတယ်စကားတွေလိုက်နာခံယူရမယ့်တရားတွေဘုရားပေါ်ပြပြီးတဲ့အခါမှာပြောတယ်ဆိုင်းတော်လေမျောလင့်တော့နောက်ကြပဲဧကအမှန်ရောက်လာလိမ့်မယ် praise the lord ဒီနေ့ကျွန်တော်ရဲ့အသက်တာကျွန်တော်ရဲ့မိသားစုတွေပါမျောလင့်ချက်တွေအမျိုးမျိုးရှိတယ်ပန်းနိုင်တွေအမျိုးမျိုးရှိတယ်ဖြစ်တည်ခြင်းတဲ့နေရာတွေအမျိုးမျိုးရှိတယ်မဖြစ်လာသေးဘူးအဲ့ဒီနေရာတွေကဆိုင်းနေပြောမဆိုရက်နေမျောလင့်တဲ့အရာဖြစ်မလာဘူးတခါတည်းရက်နေတဲ့ပြင်မမျောလင့်တဲ့အရာတွေခံစားရတာတော့ရှိတတ်တယ်ပြန်ဒါပေမဲ့ကျမ်းစာကပြောတယ်ဆိုင်းလို့လေမခံစားရသေးဘူးမဖြစ်တည်လာသေးဘူးမဲ့ဆိုင်းလို့လေမျောလင့်ခြင်းမတည်ဆုံးပါစေနဲ့ဟာလေလုယာဆိုင်းနေတဲ့အခါမှာကျွန်တော်မျောလင့်ခြင်းကောက်ဆုံးသွားတတ်တယ်ကျွန်တော်မျောလင့်ခြင်းတွေရက်တတ်သွားတတ်တယ်
နောက်ဆုံးမျောလင်းခြင်းသိဆုံးသွားတတ်တယ်ဆိုင်းကိုလည်းမျောလင်းလို့ကျမ်းစာကပြောတယ်ဆိုင်းနေပြီမဲ့နောက်မကြပဲဧကံမှရောက်နေတယ်ဟာလေလုယာကျွန်တော်ကဆိုင်းနေရပြီဆိုလို့ရှိရင်နောက်ကြပြီလို့ထင်တာဒါပေမဲ့ဖခင်အချိန်မကြသေးလို့ပါဆိုင်းနေပြီမဲ့ဖခင်အချိန်မရောက်ဘူးဖခင်ဘက်ကနေကြည့်ကြည့်ပါနောက်မကြဘူးဟာလေလုယာနောက်မကြပဲဧကံမှရောက်လာတဲ့တတ်တာမှာဖြစ်တည်လာတယ်သင်မိသားစုထဲမှာဖြစ်တည်လာတယ်သင်ရဲ့ပတ်ဝန်းကျင်မှာဖြစ်တည်လာတယ်လက်ရှိရင်ဆိုင်ရတဲ့အရာခေခေပိုးကတွေကမကြမ်းမမာဘူးတွေကဘုရားကိုပဲပြောလဲမှာသူ့ရဲ့ကျေးဇူးတော်ကိုပဲပြောလဲမှာဆိုင်းနေလေးဒါပေမဲ့နောက်မကြဘူးဟာလေလုယာဆောင်းနေရလို့ဖြစ်ရှင်ဖြစ်နေလိမ့်မယ်ဒါပေမဲ့ရောက်လာမယ့်အရာကနောက်မကြဘူးဘုရားနာမကိုချီးပါစေကိုရောဟာသူ့အချိန်နဲ့အကောင်းဆုံးအလုံးလွတ်ဆောင်ပြီးထာဝရဘုရားခင်ဟုတ်တယ်ဘယ်ရှောလူကယေပုဆိုရှမူလာကိုဆောင်းဟောရောက်မလာတော့ကိုမလုပ်ရမယ့်အလုပ်နော်လုပ်လိုက်တဲ့အခါကိုကျိုးနေရရှမူလာရောက်တဲ့အခါပေါ်ပြီကိုမလုပ်တဲ့အရာလုပ်ဘုရားခင်လက်မခံတခါကျနောက်ကြတယ်လို့မထင်ပါနဲ့ဆိုင်းနေတဲ့ကိစ္စမှာနောက်ကြတယ်လို့ထင်ပြီးရှော့ကိုရှော့မလုပ်မိပါစေနဲ့ဆောင်းရမယ့်အရာကိုဆောင်းပါကျမ်းစာကပြောတယ်ဆိုင်းလို့လည်းပြောလဲနောက်မကြပဲရောက်တယ်လို့ပြောထားတယ်ဟာလေလုယာကျွန်တော်ရဲ့အသက်တာကိုကိုရှင်းမှာအကောင်းဆုံးလွတ်ဆောင်ပြင်ဆင်ပြီးသားဟုတ်တယ်အငယ်38-39ဟေဘရဲခန်းကြီး10အငယ်38-39ဖြောင့်မတ်သောသူသည်ယုံကြည်ခြင်းအဖြစ်အသက်ရှင်လိမ့်မည်သို့တော်လည်းရွေးလျော်ပြီးငါစိတ်ဝိညာဉ်ထိုသူကိုအာရနှစ်သက်ခြင်းမရှိဘူးဖယားခင်အမိန့်တော်ရှိ၏ကျမ်းစာကပြောပြီးဖြစ်ပါတယ်ဖြောင့်မတ်တဲ့သူကယုံကြည်ခြင်းအဖြစ်အသက်ရှင်လိမ့်မည်ဖယားယေရှုကိုမြင်တွေ့မယ်ဆိုတာယုံပါဟာလေလုယာဘုရားနမိတ်လက္ခဏာပြုမယ်ဆိုတာကိုယုံပါဘုရားရဲ့ကျေးဇူးတော်ကအခက်အခဲပုံတိုင်းအလုံးကြားကနေကယ်တင်သွားမယ်ဆိုတာယုံပါဟာလေလုယာယုံကြည်ခြင်းအားရှိဖြောင့်မတ်တော်သူဒီယုံကြည်ခြင်းအဖြစ်အသက်ရှင်တယ်ဒါပေမဲ့လည်းသို့တော်ရွေ့သွားမယ်ရော့သွားမယ်ပြောင်းလဲခြင်းကိုဆုံးသွားမယ်ယုံကြည်ခြင်းအားနည်းသွားတယ်စတဲ့နေရာတွေဖြစ်ရင်တော့ဘုရားခင်ကတော့အာရနှစ်သက်ခြင်းမရှိဘူးငါတို့ကပျက်စီးခြင်းတို့ရောက်အပ်လို့ငါရွေ့လျော်တော်သူမဟုတ်ဟာလေလုယာရွေ့လျော်ခြင်းကပျက်စီးခြင်းနဲ့ဆိုင်ဒါကြောင့်ယုံကြည်ခြင်းအဖြစ်မြင်တော်နေရအောင်ဟာလေလုယာရွေ့လျော်ရင်ပျက်စီးတယ်ဒါပေမဲ့ကျမ်းစာကပြောတယ်ငါတို့ကပျက်စီးခြင်းတို့ရောက်အပ်လို့ငါရွေ့လျော်တော်သူမဟုတ်သင်ဒီပျက်စီးခြင်းရောက်ဖို့ဘုရားအလိုမရှိဘူးသင်ကလည်းရွေ့လျော်တော်သူမဟုတ်တဲ့အတွက်ဖျားရှိကပြီးခံစားအောင်ပါဟာလေလုယာဒီခက်ခဲသောဒုက္ခတွေကနေထွက်ရအောင်ပါအောင်မြင်အောင်ပါဟာလေလုယာဝမ်းမြောက်အောင်ပါရှင်လန်းစွာရှိဆက်ရအောင်ပါစိတ်ဝိညာဉ်ကယ်တင်ခြင်းတို့ရောက်ပါလို့ကယုံကြည်တော်သူဖြစ်ကြတယ်ကျွန်တော်တက်တာမှာယုံကြည်ခြင်းအဖြစ်သာရှိသွားဖို့ဖြစ်တယ်ရင်ဆိုင်ရတဲ့အရာတွေမှာမရွေ့လျော့ပါနဲ့အဲ့ဒါအပေးခြင်းစိတ်ဓာတ်မကျသွားပါနဲ့စိတ်မပြတ်သွားပါနဲ့မထိုင်သွားပါနဲ့ရှင်မတဲ့ခဏကြီးခုံနဲ့ခုနမှာတောင်းကြလို့တောင်းနေရပြီရှားကြတော့ရှားရင်တွေ့ပြီဒီကားကိုခောက်ကြတော့ခောက်ရင်ဖတ်ပြီဒီနေ့အားပေးခြင်းဆက်တောင်းပါအာမင်ဆက်ခောက်ပါဟာလေလုယာဆက်ရှားပါဆက်သွားပါညောင်းနေရှိပါယုံကြည်ခြင်းရှိပါအောဘလုံးနမိတ်လက္ခဏာကိုယ်တိုင်မြင်တွေ့ခံစားရမယ်ကိုယ်တိုင်လွတ်မြောက်ခြင်းခံစားရမယ်ဟာလေလုယာချီးမွမ်းခြင်းကိုယ်ွယ်ခြင်းဂုဏ်ပြုခြင်းလုံးစုံခံတတ်တဲ့ထိုဘုရားခင်ကအမြဲတမ်းအကောင်းဆုံးကျေးဇူးပြုပြီးတဲ့အဖဘုရားခင်ပါဟေဘရဲခန်းကြီး6အငယ်7မှာကြုံကြည့်တဲ့အခါမှာယုံကြည်ခြင်းနဲ့သိခံခြင်းအဖြစ်ဂတိတော်တို့အမွေခံရသောသူတို့နည်းတူကျင့်နိုင်တဲ့အကြောင်းထို
ထို့သောလုံးဝဝရိယကိုထုတ်၍အဆုံးတိုင်အောင်ယုံမှားခြင်းနှင့်ကင်းသောမျှော်လင့်ခြင်းနှင့်ပြည့်စုံစေခြင်းကငါတို့သည်အလိုရှိကြ၏အာမင်ဣသရေလလူအဲ့ဒီပြည်ကနေဟုတ်ဂရိတို့ပြည်ကိုသူတို့သွားတဲ့အခါမှာဘုရားကအားလုံးကိုခေါ်လာပါထွက်လာကြပါလေပါလာကြဒါပေမဲ့အားလုံးမရောက်ရဆုံးရှုံးတဲ့သူတွေရှိတယ်မမေ့ပါဘူးဘုရားကအားလုံးကိုခေါ်တယ်အားလုံးလိုက်ပါလာတယ်ဘယ်လိုလဲဂရိတော်နဲ့ဆိုင်တယ်ပြည်တော်ကိုလည်းသွားအားလုံးလိုက်ဒါပေမဲ့အားလုံးမရောက်ဘူးပျက်စီးကြတယ်ဆုံးရှုံးကြတယ်ဆိုတာကိုတွေ့ရတယ်ဒါကြောင့်ကျွန်တော်အားလုံးရဲ့တက်တာယုံကြည်ခြင်းနဲ့သိခံခြင်းအပြင်ဂရိတော်ကိုအမွေခံရသောသူတို့နေတူကျင့်နိုင်နေကြကောင်းတဲ့လက္ခဏာတက်တည်ကြောင်းထဲမှာရှိပါစေယုံကြည်ခြင်းမပြတ်ပါစေသိခံပါဟာလေလုယာအခုကာလထဲမှာသိခံခြင်းစိတ်တိုးပွားပါစေသိခံခြင်းကတင့်ကိုအောင်မြင်ခြင်းကိုပို့ဆောင်ပေးမှာဖြစ်တယ်ဟာလေလုယာတော်ပြီကွာသိမခံနိုင်လို့ဆိုရင်အဲ့ဒီကဆုံးရှုံးနေနေဖြစ်တယ်စိတ်ဓာတ်ကြပါလေစိတ်ပြတ်သွားတယ်ငြိမ့်မှန်သွားအဲ့ဒီကဆုံးရှုံးနေနေဖြစ်တယ်ယုံကြည်ခြင်းရှိနေရင်တော့အဲ့ရမလာနိုင်ဘူးအကောင်းဆုံးကြော်ဖြတ်သွားမှာဖြစ်တယ်ဒါကြောင့်ကျမ်းစာကထို့သောလုံးဝဝရိယကိုထုတ်၍အဆုံးတိုင်အောင်ယုံမှားခြင်းနဲ့ကင်းသောလုံးဝဝရိယထုတ်ပါယုံမှားခြင်းကင်းတဲ့တန်တရားစိတ်မရှိတဲ့ကဲတင်ရှင်ကကဲတယ်ကဲတင်ရှင်ကပို့ဆောင်တယ်သူရဲ့ယေရှုတော်ဟာကျွန်တော်တို့အတွက်လုံလောက်ရုံကပို့ရှက်တဲ့ဖခင်နာမှာဘုန်းကြီးပါစေဟာလေလုယာယုံမှားခြင်းနဲ့ကင်းတဲ့မျှော်လင့်ခြင်းနဲ့ပြည့်စုံစေခြင်းကငါတို့ဒီအလိုရှိကြယုံကြည်ခြင်းမျှော်လင့်ခြင်းကျွန်ရဲ့အသက်တာထဲမှာရှိပါဖခင်ပြင်ဆင်မယ်ဆိုတဲ့အရာကိုမိမိရရဆွဲကင်ထားနိုင်ပါစေဟာလေလုယာချစ်ချစ်လေးဆွဲကင်ထားပါမထွက်လိုက်ပါကိုရောမဆာဘုရားကိုရောကူညီမဲ့ဘုရားကိုရောဟာပို့ဆောင်တဲ့အရှင်သခင်ဖြစ်တယ် Nothing should make you shake ကျွန်တော်တို့တုံ့လှုပ်စီရပါလိမ့်ရှိဘယ်ရာကမှတင့်ကိုမတုံ့လှုပ်ပါစေနဲ့ဟာလေလုယာယုံကြည်ခြင်းအဖြစ်ရည်တည်တယ်ပါစေဒီလောကကြီးကတင့်ကိုတုံ့လှုပ်စေနေတယ်ချောက်ချားစေနေရတယ်အများကြီးရှိကြောက်ပေါ်မှာတည်ထားတဲ့အိမ်မှန်ရဲ့မိုးပဲရောင်းလေပဲလာရေပဲစီစီရည်တည်နေပါလိမ့်မယ်ဘယ်အရာကမှတင့်ကိုလာပြီးလှုပ်ရှားလို့ရ Keep trusting ဖျားရှင်စပ်ကိုစားပါမလွတ်လိုက်ပါနဲ့စပ်ပြီးကိုစားပါ Keep waiting ဆောင်းစပ်ပြီးတော့မှမြဲမြဲဆွမ်းလန်းစွာသီးခံရတဲ့ဆောင်းရမယ့်အချိန်မှာဆောင်းကျမ်းစာကပြောတယ်နောက်မကြပဲလာလိမ့်မယ်ဟာလေလုယာကျွန်တော်ကစောင့်ရပြီဆိုရင်နောက်ကြလို့ထင်တဲ့လူတဘာဝရှိတယ်ကျမ်းစာကဆိုင်းတော်လေနောက်မကြဘူးဟာလေလုယာဆိုင်းတော်လေနောက်မကြဧကမတဲ့ဘုရားရဲ့ကျေးဇူးဂရုဏာလေးခံစားရ Keep expecting စိတ်ရပြောတဲ့ပါစိတ်ပြောတဲ့ကျွန်တော်မျှော်လင့်ခြင်းတက်တန်းရှိစေပါဟာလေလုယာဒီလောက်ပဲမျှော်လင့်မယ်တော်ပြီအလားမဖြစ်ဘူး no စိတ်မျှော်လင့်ပါအသက်ရှင်တဲ့ဘုရားရဲ့အချိန်နောက်ကြသူကူညီမယ်သူမဆာမယ်ရှေ့မှာကျွန်တော်တို့တွေအကောင်းဆုံးစောင့်ကြည့်နေတယ် Your day of joy and celebration awaits you တင်းရဲ့ဝမ်းမြောက်ခြင်းနေ့ရက်တင်းကိုချင်းမြတ်ကောင်းကြီးဖြစ်စေမယ့်အရာရှေ့မှာစောင့်နေပြီဖြစ်တယ်ဟာလေလုယာတင်းရဲ့ဝမ်းမြောက်စရာနေ့ရက်ကရှေ့လေးမှာစောင့်နေတယ်တင်းကိုချင်းမြတ်ကောင်းကြီးပေးမယ့်အရာအလုံးကရှေ့မှာစောင့်နေတယ်ခဏဆိုင်နေသိခံမျောနေပါစပ်ပြီးယုံကြည်ပါထိုသခင်နဲ့အတူပန်းနုခံရောက်ပါ
မျောလင့်ခြင်းမကုန်ဆုံးပါစေယုံကြည်ခြင်းမပြတ်ပါစေနဲ့တန်တရားစိတ်မရှိပါစေဟိုငြင်းနေဆိုဖရားရဲ့စကားတော်ဖရားရဲ့အဓိတော်ငြင်းနေဆိုမှတ်ထားပါစွဲကြိုက်ထားပါတမန်တရားလမ်းနဲ့ပြေးရအောင်ဟာလေလုယာလက်ရပဲလည်းမယုံနဲ့လက်ဝဲပဲလည်းမယုံနဲ့ကျွန်တော်မှပန်းတယ်ရှိဖရားခွန်အားပေးတယ်ဖရားကိုဆောင်နေတယ်လက်ရှိလောကရဲ့တရားကကျွန်တော်ယုံကြည်ခြင်းဖြစ်အောင်မျှော်လင့်ခြင်းဖြစ်အောင်စွဲကြိုက်ထားတဲ့ຢာတွေကိုလက်လွတ်သွားအောင်အမျိုးမျိုးစိုးရင်စရာကြောက်ရွံ့စရာထိတ်လန့်စရာပြဿနာအခက်အခဲယောဂတော်ဆူမကွမ်းနိုင်မလန်းနိုင်အောင်ဖြစ်ဒါပေမဲ့အဲ့ဒီကြားထဲမှာဖခင်ရဲ့ကြီးစုကိုညှော်လင့်ရအောင်ဆိုင်တော်လေညှော်လင့်လို့နောက်ကြပဲဧကမရောက်လာလိမ့်မယ်ရောက်စီတိုင်းတို့ကတော့အဖြစ်ပြရတယ်သူပဲကောင်းချီးပေးပါစေတော့အားလုံးဒီကခဏလေးစက္ကန့်တော့အချိန်ယူရအောင်ဘရောတော့ရင်ဆိုင်ရတဲ့အချိန်ကြောင့်ဖြတ်တန်းရတဲ့ဖြစ်ဖြစ်ကြောင့်အားလုံးသိတယ်နေကြောင့်မိတ်ဆွေတငယ်ချင်းရင်ဆိုင်ရတဲ့အခက်အခဲဒုက္ခကြုံသိတယ်မန္တလေးကကိုကြုံရင်မိသားစုတွေဆူတောင်းပေးအောင်ကျမ်းမာရေးမော်လမြိုင်ကမွမွေးကျမ်းမာရေးတွေဆူတောင်းပေးအောင်ကိုဒေးဗစ်ရာချန်ရဲ့ရောက်မှချင်းဆူတောင်းပေးအောင်မမြင်များတို့ဆူတောင်းပေးအောင်ကျမ်းမာရေးလိုအပ်နေတဲ့သူတွေများစွာရှိဖခင်ရဲ့အချိန်တော်မှာကြာဟာလေလုယာလောကကြီးကဆူရင်အောင်စစ်တကြအောင်စစ်ပြည့်အောင်ကျွန်ရဲ့အသက်တာကိုဆွဲချတယ်ဒါမဲ့ဒီနေ့နှုတ်ကပတ်တော်အတိုင်းရှိကိုပဲသွားရအောင်ဟာလေလုယာအချို့မျိုးမျိုးသောခက်ခဲရဆိုင်ရတဲ့မိတ်ဆွေတွေချင်းတွေရှိကြတယ်တချို့စီးပွားရေးကိစ္စအမျိုးမျိုးပြတ်တော်မှုတွေရှိကြတယ်ချင်းမြောင်းရရက်ကန်ခေါ်တဲ့အခါကျင့်ဝတ်ရကိုပို့တတ်တဲ့ဖခင်မှာဟာလေလုယာသူမဆာယောနာငါကြီးဝန်နေပင်လယ်ပြင်ကြီးအကြီးကြီးဟောပင်လယ်ကျမ်းရဲ့အောက်မှာငါကြီးဝန်နေရောက်တာဘလို့သူထွက်လဲအဖြစ်မရှိဒါမဲ့သူအဲ့ဒီကနေဖခင်သူရှိမှသူစူတောင်းဘလို့ကြီးမားတဲ့ပင်လယ်ပြင်ကြီးတွေကဘလို့ကြီးမားတဲ့ငါကြီးတွေဖြစ်နေပြန်အန်ထုတ်ပေးရဟာလေလုယာကျေဝန်းရရပြန်ရောက်ရဖယားတက်ဖယားအမှုကြီးလိုက်လူပိုင်းကမျောလင့်ခြင်းမဲ့လို့အဆုံးကိုရောက်သွားတဲ့အခြေအနေမျိုးမျိုးရှိနေတယ်သို့တော်လည်းကိုရောအချိန်ကရှေ့မှာအကောင်းဆုံးပြင်ဆင်ပြီးစောင့်နေဟာလေလုယာအဲ့ဒီကိုကျွန်တော်တို့ယုံကြည်ခြင်းနဲ့ပွားရအောင်အဲ့ဒီအကူမျောလင့်ရင်းနဲ့ကျွန်တော်တို့သိခံရအောင်ရှေ့လေးပါဟာလေလုယာသင်ရဲ့ကောင်းချီးသင်ရဲ့လွတ်မြောက်ခြင်းသင်ရဲ့ချမ်းသာခြင်းကသင်ရဲ့ရှေ့လေးမှာဒီခံရင်စိတ်အကုန်ရှိပါစေ။မျောလင့်ခြင်းစိတ်အကုန်ရှိပါစေ။ဝမ်းမြောက်ခြင်းနဲ့အရာရာကိုရင်ဆိုင်ချက်ကျော်ရအောင်ဟာလေလုယာအာဝဘုရားဘုရားတို့ကိုပို့ဆောင်ပါလိမ့်မယ်။ကျွန်တော်ရဲ့အသက်တာအားလုံးဒီလိုဆက်ကကြပါစို့။ဆုတောင်းအနန္တကြပါစို့။ဟာလေလုယာဟာလေလုယာအဲ့ဒီရှင်ဘုရားကိုချီးစစ်တယ်။ဘုရားလာဆိုတော့နာမတော်ရှိမှလည်းကောင်းချီးပေးပါ။ဒီနေ့လည်းဒီကိုရှင်ချီးစစ်တယ်ဘုရား။ဒီလိုကရဲ့ရှိပြီးလူလောကရဲ့ဖြစ်ဖြစ်ခြင်းလောကရဲ့ပြမစီလူလောကရဲ့လွန်တဲ့စီရောင်များစွာထားတဲ့ပရိုဂျက်ต์အောင်လာပါဖခင်ဘရောမဆာယာဘယ်ကေကိုပရိုဂျက်ต์စတောင်းပါလေတော်လူရရဲ့ကျိုးစာခေခေမီလောကရဲ့ပြဿနာတွေ
Kete meja apa Yesus kalau di ini kalau memang orang dua sekali itu minta tu titi botol legau, tu saya tu yang sedai botol legau, ikut cepat sahaja kalau seni tiap disi di bawah itu. Amen. Haleluya. Kasih nama Tuhan puji bahasa. Yang sedai tu kebiasaan di sini, kau ji siapa sih? Yang itu baik bahasa. Amen. Haleluya.